24MP ကြည်လင်ပြတ်သားတဲ့ selfie V7 Plus with full view display Vivo smartphone ဘာမကြသေးခင်ကမှတော်ကြီးတန်းမှစားဆောင်ဆိုတဲ့အယ်ဘမ်လေးထွက်ရှိထားတာပဲဖြစ်ပါတယ်။နောက်ထောင်တဲ့ပရိသတ်တွေကတော့စမ်းသစ်ပြီးလွတ်လပ်တယ်လို့ရည်ညွှန်းထားကြပါတယ်။ဒီ MD Pocket Band နဲ့မကြခင်မှာပဲတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်။စိတ်နေမြဖျားထမ်းမှအချိန်ချိန်တိုင်းနေနေကြ။ရာသီတွေရွေရှာ၊နာရီတွေဝေဝါးနေတာတော့တောင်းကြပြီပဲကွာ။ဒီလဂီတာဟန်တွေယူကလေလေဂီတာအသေးလေးကထွက်လာတဲ့ချစ်စရာကောင်းတဲ့တန်းစင်တွေကိုကြားနေရပြီဆိုရင်တော့ဒါဟာ MP Pocket Band မှာရိုးရှင်းပြီးနားထဲဆွဲလွယ်တဲ့သချင်းတွေနဲ့ MP Pocket စတင်ဖြစ်တည်လာခဲ့တာကတော့ယူကလေလေဂီတာတစ်လက်ကြောင့်ပါဒီနေရာဒေသတွေဟာလူကိုလူလိုမမြင်ချာအရာရာငါအပြစ်မမြင်မှာရာစတန်ငါတင့်နေတာတော့တော့ကြာပြီပဲခွာအော်အဲ့တော့ကသူကနဲ့ကျွန်တော်နဲ့ဆုံတော့သူကအယူကလေးလေးကတာစအဝဲကတာပေါ့နော်အခုစပြီးတော့ music တခုစတီးတာပါကျွန်တော်ကိုပြီးတော့ဟိုရေးကြည့်ပါလားပေါ့နော်ဆိုတော့ကျွန်တော်လည်းမရေးတော့မရေးဘူးအဲ့ဒီပေါ့အားလည်းကျွန်တော်ရေးတော့ရေးကြည့်တယ်ပြီးတော့ဆိုတော့အရှင်းကဘာဘလူးရေးတော့ရေးရမှာမသိဘူးအဲ့ဒီ music style ပေါ့နော်စစပဲဆိုအားလည်းတော့ကျွန်တော်အဲ့ producer ဆိုတဲ့အဲ့အဲ့ဒီဘီပေါ့နော်အဲ့အဲ့ကိုကျွန်တော်အတူတူကအဲ့ဒီရောက်လာကျွန်တော်ဒီသွားလေနဲ့သူနဲ့စကားဆက်ပြီးတော့အဲ့အကြောင်းကိုပြောကြတာပေါ့ဟိုအဲမှာတော့ဒီတိုင်းမှာပဲခီးဟားပဲပြောတာဒါပေမဲ့အဲ့လိုသူကငါတော့ဘသူတော့သတိရတယ်ဟာဘာလေးတော့ပြောပြီးဟိုလူသတိရတယ်ဒီလူသတိရတယ်ဆိုတာအဲ့ဒါကိုကျွန်တော်ပြန်တော့ပြန်ပြီးသတိရပါလားခီးရတော့အဲ့အကြောင်းနဲ့အဲ့အကြောင်းကိုရင်းကောင်းဟိုဘာဘာဘယ်လိုပြောမလဲအဲ့ music ပြီးထားတဲ့အချိန်မှာကျွန်တော်ပါကြီးရမှမသိအချိန်မှာကျွန်တော်အဲအကြောင်းသွားစဉ်းစားမိတာပေါ့စဉ်းစားပြီးတော့အဆုံးကအဲအကြောင်းကရေးကြည့်အောင်ပါပဲဆိုရေးရင်းနဲ့ပါမှာအဲတော့ကြီးနဲ့မှစာဖြစ်လာဟုတ်အဲကနေတော့ကနောက်တချင်းနေရာလဲအဲကနေဆက်ဖြစ်လာတာပေါ့ဟုတ်ပါတော့ကြီးနဲ့မှစာတစ်စောင်းဆိုတဲ့တချင်းလေးကိုရေးခွဲအပြီးမှာMP Pocket အဖွဲလေးလဲစတင်ဖြစ်တည်လာခဲ့ပါတယ်။ MP Pocket အဖွဲတဲ့ချစ်မင်းနဲ့သူရောတို့အပြင်နောက်ထပ်အဖွဲဝင်တယောက်ရောက်ရှိလာပါတယ်။သူကတော့တီရီပါ။2013နှုန်းက Fortune Lottery Contest ပြိုင်ပွဲမှာဆုရခဲ့ပြီးဆုရတဲ့ချင်းလေးဟာယူကလေလေနဲ့ arrange လုပ်ထားတာကြောင့်လဲ MP Pocket နဲ့ live ဖတ်တယ်လို့အဲ့ဒီတဲ့ချင်းလေးကိုလဲသူတို့အဖွဲရဲ့ပထမဆုံးတရားဘက်မှာထည့်ရှိထားပါသေးတယ်။No need a chit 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 wa oh oh chit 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 wa oh oh chit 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 it's a taluda ဟန်ဆက်တော့လာပါလေအဲ့ကိုချင်းမင်းနဲ့ကိုပြရတဲ့သူတို့အဲ့ DJM ကစာကြောင်တချင်းကိုစပြီးလုံးကြတယ်အဲ့လုံးလုံးနေတချင်းလေးတို့သူတို့လုံးနေပြီးဒီကလေးလေးနဲ့တော့တော့အဲ့ချင်းလေးလုံးနေအချိန်မှာပဲခိုးမှရှိရဲ့ဒီသူတို့တချင်းလေးကလည်းဆူရတဲ့အချိန်မှာသူကလည်းအာဒီလာပြီးတော့အဲ့လိုပေါ့နော်တောင်းပြီးလောက်အောင်ဆိုပြီးတော့အတူလောက်အောင်ဆိုပြီးအင်းကြီးကလည်းတည်နေတယ်ဆိုတော့သူကလည်းခေါ်တယ်အဲ့နဲ့ပိုးလည်းတည်ပြီးသားဆိုတော့စားပြီးတော့အဲ့လိုပြောင်းပြစ်သွားတာပါMD Pocket Band အတွက် music player တွေလည်းလိုအပ်နေတာမို့
နောက်ထပ်ပါဝင်လာခဲ့တဲ့အဖွဲ့သားနှစ်ယောက်ကတော့မလို့စီနေဥပ္ပခတ်ရဒီလူကိုချမ်းသာတနာအော်ဂယူနာတို့ထားပါအချင်းတို့စပြီးတော့ဟိုဟာ recording စတင်ရမယ်ဆိုတော့တခြား player လူလာပြီဆိုတော့အဲ main ခန့်နဲ့ကိုပိုင်ပေါ့သူတို့နှစ်ယောက်ကဟိုကျွန်တော်တခြားဖွဲ့ဒီမှာသူတို့ပဲဟိုကြီးကြီးလာမှာဆိုတော့ဟိုသူကဘူရောနဲ့လည်းရင်းနှီးမသိနေနဲ့ရင်းနှီးကြီးတာဆိုတော့အားလည်းကျောင်းလည်းငါတို့အဲ့လိုငါတို့စလုပ်လို့စီရင်ရှိပြီးစလုပ်ကြပြီးဆိုတော့အားချပါတယ်အဲ့ဒါကျွန်တော်တို့ဟိုရောင်းလည်းပါတော့ဝိုင်းလေးရမယ်ဆိုပြီးတော့မှအဲဒီဆိုင်အောင်ဖိုင်တာကဒီလူချက်ကိုသူရ music ယူလာတဲ့အချိန်ကကိုချင်းမရေးနေတာတွေ့ရတာကိုချင်းမခွေးလုံးမလို့တဲ့ကိုသူရနဲ့ကိုချင်းမခွေးလုံးမလို့ပါမလားဆိုတော့အဲဆိုတီးလို့ကျွန်တော်လည်းစိတ်ဝင်စားတယ်ကျွန်တော်လည်းတလုံးထက်ဝင်လဲဝင်ပြီးတော့ကိုသူရကအခုကအခုလို့ကျွန်တော်နင်းတော့တင်ပေးပါတင်ပြရတော့တီးရတီးပြရင်တီးပြရင်ညာကျွန်တော်လည်းအဲတီးပြကျွန်တော်ကတော့သူနဲ့ညီကိုကျွန်တော်ကစတယ်ကကျွန်တော်အပြင်မှာလို့ပြီးနေကြအတင်းနေကြဆိုတော့အလုပ်နေတဲ့ကိုချင်းမနဲ့ရတယ်စတယ်ကဥစ္စာဖြစ်တော့တီးကြမယ်ပေါ့နော်တီးကြမယ်ဆိုပြီးအမှဘန်စားဖြစ်တယ်စားပြီးတီးကြအောင် MP Pocket အဖွဲ့မှာ main vocalist အနေနဲ့ချစ်မင်းနဲ့တင်ပြီးတို့ဖြစ်ပြီး music player တွေအနေနဲ့ကတော့သူရမင်းခန့်ကိုပိုင်လို့ပဲဖြစ်ပါတယ် MD Pocket အဖွဲ့ဟာစက်တင်ဘာလတုန်းကတောကြီးတန်းမှာစာသံဆောင်ဆိုတဲ့တရားဗန်ထွက်ရှိခဲ့ပြီးချင်းမင်းသူရနဲ့တီရီတို့ကတချင်းတွေကိုရေးဆက်ထားကြတာပဲဖြစ်ပါတယ်အဖွဲ့ဟာအဖွဲ့သားတွေအားလုံးစိတ်တူကိုယ်တူအမှုပညာတွေဖန်တီးနေကြတာဖြစ်တယ်လို့ပထမဆုံးဖြစ်ရှိခဲ့တဲ့ album အတွက်တချင်းတွေကိုယ်တိုင်ရေးကြဆိုကြတီးကြတဲ့အပြင် arrangement နဲ့ mixing ပိုင်းကိုလည်းအားလုံးတိုင်တိုင်မင်မင်လှုပ်ဆောင်ခဲ့ကြပြန်ပါတယ်ဆင်းပိုင်းကကြာကျွန်တော်ကျွမ်းလို့တော့မဟုတ်ဘောเนาะကျွန်တော်တကယ်ချင်းလေးစီကနေပြီးတော့ကျွန်တော်တချို့အရာအများကြီးတင်တာလေလူတွေအများကြီးစီရပါဘောเนาะအရင်အကျွမ်းကြီးတော့မဟုတ်ဘူးဒီနောက်ပြီးတော့ကိုယ့်ရဲ့အခွေလေးမှာဘောเนาะနောက်ပြီးမစ်စင်ဆွဲရဲ့အချိန်မှာကျွန်တော်တို့ MP Pocket ကဒရန်တန်ပါတာနဲ့ဘောเนาะဒရန်တန်ကြာကျွန်တော်ချင်းအသိမကျွမ်းဟိုမကျွမ်းဆိုတော့ဒရန်တန်ပါတာနဲ့နောက်ကိုတိချရဲ့အတန်လေးကိုကိုဘောเนาะကိုယ့်ကိုလုံးကြည့်လိုက်ခြင်းနဲ့ဆိုရဲ့ feeling လေးဘောเนาะကိုယ့်ကိုယ်တိုင်အားလုံးကျွန်တော်ဘုံမစ်စင်ကြွယ်ဆွဲရဲ့ဆိုရင်လည်းအလုံးပေါင်းပြီးနားထောင်ကြပြီးတော့လုပ်ကြတာပေါ့နော်အဲ့တော့ဘယ်တန်လေးကဘယ်လိုမျှလဲဘယ်တန်လေးကဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဆိုအလုံးတိုင်နေပြီးတော့လုပ်လိုက်ကြပါတော့မင်းနဲ့ဆောင်းတွေ့ခဲ့တဲ့နေကငါရှင်ခုံလိုက်တာသာရမြေအကျဉ်းသာစွာငါနဲ့ပေးနေခြင်းလိုက်တာဘယ်လိုမှဟန်ဆောင်မရနင်းသိနိုင်မရလားနင်းပြုတ်ချပြုံးလိုက်တိုင်းပေါ်ငါရှင်မကပါပြက်ဂီတပုံစံတစ်ခုရဆိုရင် rockပေါ့တချင်းတွေဟာသူစာသားစတိုင်နဲ့သူရှိပြီး MD Pocket ကတော့ဂီတပုံစံတစ်ခုရဲ့လို့မဟုတ်ဘဲစာသားအကြောင်းအရာအရာရောပေါ်ပါလွတ်လပ်စွာဖန်တီးခဲ့ကြတာပါသူကိုဒီကြောင်းလေးတွေပြောပြပြီးလားသူကိုဒီကြောင်းလေးကျွန်တော်တို့ new style တစ်ခုအရာပြောမယ်ဆိုရင်တော့ကျွန်တော်ကဟို rock တချင်းတစ်ပုတ်ဆိုရင်သူက rock စာသားနဲ့မှသူကနားထောင်တာအဆင်ပြေလို့ဟိုခံစားရတာဘူးနောက်တော့အဲ့လိုဟို pop တချင်းဖြစ်တယ်ဆိုတော့အဲ့လိုစာသားအကြောင်းအရာအရာဆိုရင်သူကဟို pop စံနဲ့စာသားပေါ့နော်အဲ့အဲ့အမှုမှာသူကဟို match ဖြစ်တယ်လို့ခံစားရတယ်ဒီလိုဆိုရင်သူကတသက်ကြီးဖြစ်နေတာဟို rock တွေမှာ pop စာသားကြီးပွားရေးချင်တာလို့ပြန်မှာအဲ့အမှုဆိုအဆင်မပြေဘူးအခုဒီကောင်ကျကျွန်တော်တို့ကအဲ့လိုမဟုတ်တော့ဘူးကျွန်တော်တို့လုပ်ချင်တဲ့ဟို music ပုံစံတစ်ခုရဆိုကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ပေါ်ပါပါလုံးလိုက်တယ်ပေါ့နော်ပေါ်ပါပါလုံးလိုက်လို့ချင်းပါကျွန်တော်တို့အစင်တူကြီးွားတာပါလို့စာသားအကြောင်းအရာကိုလည်းကျွန်တော်တို့ပေါ်ပါပါလုံးလိုက်လက်လက်ပဲဟိုဘာမှဟိုတိတ်ပြီးတော့ဘာကြီးဖြစ်ပါသေးလို့ဆိုတော့လုံးထားတာမရှိဘူးအခုဒုတိယဖိုးတော့ပူတိတာလိုက်မယ်ကျွန်တော်တို့အဲဘာကြီးလုံးချင်လဲဆိုတော့ပူတိတာလိုက်မယ်
ဟိုဒီပရမဖွေမှာတော့တချို့တော်တော်များများဒီဟိုလောက်ထိဖြစ်သေးတယ်ကျွန်တော်တို့မကောင်းတတ်မှာဆိုတော့တချို့တချင်းတွေကျွန်တော်ဖယ်ထားခဲ့တာရှိတယ်ဒီတရားဆိုထွက်လာရင်တော့ဟိုကျွန်တော်တို့ပြောချင်တဲ့အကြောင်းများတွေအဲ့မှာအကုန်ဆက်ပြရမှာပဲအဲ့တော့ကျွန်တော်တို့ဒီတခြားတချင်းတွေမှာလုံးလုံးမရတဲ့ဟာတွေတခြားတချင်းတွေမှာရေးလို့မရတဲ့စာသားတွေကိုကျွန်တော်တို့အဲ့ဒီဒီဒုတိယခွေမှာတော့ကျွန်တော်တို့အဲ့ဒါဟိုကဲထဲ့ဝါအဲ့ကြတော့မှဆိုမှအားရပါရအခုဒုတိယခွေရမှာထဲ့ဖို့ပြင်ထားတာတော့9ရောက်ပါဝင်ပြီဂီတတွေကိုစိတ်တူကိုယ်တူဖန်တီးနေကြတဲ့ MP Pocket ရဲ့ဖွဲ့စည်းပုံကတော့မိသားစုဆန္ဒကြောင့်တီရီကအဖွဲ့ထဲမှာမိန်းကလေးတစ်ယောက်တည်းဖြစ်ပေမဲ့အဆင်ပြေပြီးဝမ်းသာရပါတယ်လို့ဆိုပါတယ်လို့နေတာချစ်ချစ်ချစ်ဝါးအာချစ်ချစ်ချစ်ဝါးအာဟုတ်အရင်ပြောပါရပြောပါရဆိုသူတို့နဲ့တည်တာဆိုရင်တော်တော်ကြပြီလေဒီ2013ဆိုရင်အဲ2013မှာလောက်တယ်ဆိုရင်ဒီ2010လောက်ကဟိုမင်းခန့်ဆိုရင်လည်းအဲဆရာညီတွေးစီမှာဂီတာတင်းတဲ့သတ်တက်တော့ဆိုရင်မင်းခန့်နဲ့အဲ့လိုကိုအတူတူတွေ့ရအဲ့တော့သူတို့ဆိုကလစ်လေးပဲရှိသေးတယ်ကိုလည်းငယ်သေးရအောင်အဲ2009လောက်ဆိုအဲ့လိုမျိုးနေရအလုံးကိုပေါ့နော်ဟိုတည်ညာအလုံးကိုဆရာတင်းတဲ့သွားရင်လည်းအဲ့လိုမျိုးကိုပိုင်တော့ရအောင်လည်းဆိုတော့ဟိုတွေ့ညာပဲဟိုပါပေါ့ကိုတရားဘာလို့ကိုချင်းမင်းတို့ဆိုတော့သူတို့တချင်းနေလုံနေအဲ့တော့ဒီ2013ဝင်မယ်တကယ်တကယ်ဆိုရင်ကို့အနေနဲ့တည်တာဆိုတော့2009လောက်ထဲကသူတို့တည်ခဲ့တာ2013ကျမှဒီလိုအတူတူအလုပ်လုပ်ဖြစ်တယ်ဆိုတော့အလုပ်လုပ်ရတာအစင်လဲပြေပြီးတော့အရန်လဲဟိုမိသားစုဆန်နေသူတို့ကလည်းခုညီရဲ့အလိုမျိုးဖိဖိမမရှိရဲ့အရန်ဟိုဝမ်းသာဖို့ကောင်းပါရဲ့ဂျင်းနှက်ဖို့လည်းကောင်းပါရဲ့ဘဝဘဝတန်တရာကြီးမှာရလာထွေထွေလူဘဝလူဘဝကိုရှိတဲ့မယာရှာဖွေချာချစ်တိတ်ပဲမြာချစ်မင်းကတော့ MD Pocket အဖွဲ့သားရိနေတာအမဲတူရှိနေရပြီးသချင်းသစ်တွေကိုသာဖန်တီးခြင်းနေသူပါရေပါမရှိမဖြစ်လို့အဆုံးပါလူရဲနဲ့တဲ့တဲ့အရာပါအဲကျွန်တော်တို့ကအရင်တော့လည်းဒီတိုင်းပဲလေဖွေမထုတ်လဲဒီတိုင်းပဲတီးနေဆိုနေတာပဲဖွေထုတ်ပြီးလဲဒီတိုင်းပဲတီးဆိုတော့ကျွန်တော်တင်တာတော့ဟွာဖြစ်မှာပါနောက်ပိုင်းဖွေတွေအများကြီးဟိုကျွန်တော်တို့ဂရုဒီဂရုပေါ့နော်ဒီဂရုရှိနေတွေကတော့သချင်းတွေအများကြီးထက်ထွက်လာမယ်လို့ထင်တာပဲအဲအဲ့ဒါဟိုမျှော်လင့်ချက်ပဲဘာလို့ဒီလူတွေနဲ့ပဲအဲ့လိုဇက်တိုက်ဆက်ပြီးတော့ဟိုအများကြီးထပ်ပြီးတော့တရှင်းအစ်စ်တွေဖန်ပြီးွားလို့ရမယ်ဆိုတာကညှို့နှင်းကြပဲ။ကျန်တာကတော့ဘာမှတိတ်ထူးထူးမရှိဘူး။ဟုတ်။မင်းမရှိဘဲနဲ့ဘဝဆိုတာဘာမှလည်းအတိတ်ပဲမရှိခဲ။မင်းတို့လွမ်းနေနေတွေကငါလေယာသမား၃ယောက်ကလည်း MP Pocket ရှိနေသေးပြီးအမြဲတမ်းတောက်လျှောက်တီးတော့အောင်မှာပါလို့ဆိုပါတယ်။အမ်ဘီပေါက်ကဘန်နေနဲ့ကျွန်တော်တို့ကကျွန်တော်ရှိနေတဲ့တောက်လျှောက်ပြီးနေပါတော့เนาะကျွန်တော်အမ်ဘီပေါက်ကဘန်နဲ့အမြဲတမ်းအတူတူလုပ်သွားမှာပြီးရင်ပေါ့ဆိုရေးစရာသတင်းတွေရောတီးစရာဟာတွေရောကျွန်တော်ကဘရော့မှာရက်မှာမဟုတ်ဆိုတော့လေအမြဲလုပ်ချင်နေမှာဆိုတော့ကျွန်တော်တို့လုပ်ချင်နေတဲ့တောက်လျှောက်အမ်ဘီပေါက်ကနဲ့သွားမှာပေါ့ဟုတ်အဲကျွန်တော်တို့ဒီကမှာဒီအမ်ဘီပေါက်ကဟိုဟိုအခုမှလောက်ထားလူတွေလည်းမဟုတ်ဘူးစားရရလို့ဆိုတော့အကုန်လုံးကလည်းမျိုးဒီကောင်ကောင်မှရလူလည်းဖြစ်နေအတော်လေးကိုရင်းနေတယ်အတော်လေးကိုရင်းနေတော့ဒီဟာရှိနေသေးတာကျွန်တော်ဒီလိုပဲဆက်သွားမှာအဲ့လိုပဲဘာပျော်နေတာဒီထဲမှာကျွန်တော်တို့ကအဲ့လိုဟုတ် Henry Pocket အဲရှိနေသေးတယ်ကျွန်တော်တီးနေပုံနော်ဘယ်လိုလဲဟိုကျွန်တော်နဲ့ကိုသူရနဲ့တကယ်ပြောရလို့ရှင်ဆရာတင်တယ်မှာဆရာတပည့်ပဲကျွန်တော်မိတ်ဆွေရောတင်တယ်မှာအရင်ပြတာပဲကျွန်တော်တို့တီးရတယ်ဘာသာမင်းများပဲဆိုအဲ့ရဆိုင်နဲ့ဖြစ်ကျင်တော့အဲ့ရနဲ့ကျွန်တော်မက်တီနဲ့တင်တဲ့အတူတက်တော့မှာဆိုင်နဲ့မှာဆိုင်ဆိုင်နဲ့အမ်ဘီကိုကတူလာတယ်ဒါတော့တောက်တောက်သွားနေအမ်ဘီကိုကရှိနေတယ်ဘာပဲဝေးတော့ဝတွေ့အကောင်းစားလာကိုရောစိတ်ပါမအေးချမ်းနိုင်မှာအော်ဖော်ရပါမယဒီနေရာဒေသရေဟာလူကိုလူလုံးမမြင်ချာအ
ายาง่าเป็ดมันมีมายาสดงง่าเต้นในหาดอรองจะบีเบ้ค